အားလုံးပဲမင်္ဂလာပါလို့နှုတ်ဆက်လိုက်ပါရခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဒေတော်ဘီနေဟောစင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းခ channel ကို subscribe မနေရသေးဆိုရင် subscribe လေးနေပြီးအားပေးတော့ကြပါအောင်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးကဲတနင်္ဂနွေသားသမီးများအားလုံးမင်္ဂလာပါနော်တနင်္ဂနွေသားသမီးတွေရဲ့တပတ်တာကာလမှာတွေ့ကြရမယ်ပြည်တော်ရေးစီးပွားရေးလူမှုရေးငွေကြေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့ကံကြမ္မာအသေးစိတ်ကောနော်တဲတော့ကခုနှစ်ချက်ချပြီးတော့နမိတ်ဖတ်ပြီးမှဖြစ်ပါတယ်ပထမဆုံးအနေနဲ့တနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံတာတာကတော့ကင်းစွာခွက်ပရင်တဲ့နမိတ်ဖြစ်ပါတယ်ခွက်ပရင်ဆိုတော့ဒီတက်မှာအင်မတန်မှရာဇပလင်ထဲမှာခန့်ခန့်ညာညာကြီးထိုင်နေတဲ့မင်းအေဂရစ်တပားရဲ့အသင်္ကေတနမိတ်ဖြစ်ပါတယ်အဲဒီမင်းအေဂရစ်ကလက်ထက်မှာခွက်ဖလားတစ်လုံးကိုခြင်ထားတယ်ခွက်ဖလားဆိုတာစီးတဲ့ဥစ္စာကြီးပြည့်စုံခြင်းပေါ့နော်လက်တစ်ဖက်ကလူတွေကိုအမိန်ဟောစာအနာပေးတဲ့ကျိုင်းတံကိုခြင်ထားတဲ့သင်္ကေတနမိတ်ဖြစ်ပါတယ်11မှာဆိုရင်တော့ငါးယုတ်ကလေးတယုတ်ကိုဆွဲထားတာပါနော်အဲ့တော့ဒီနမိတ်ကလက်လာပါရှင်လန်းခြင်းကိုညွှန်ပြတဲ့သင်္ကေတနမိတ်ဖြစ်ပါလက်ဝင်ခြင်းလက်ရွှင်ခြင်းကံကောင်းခြင်းတွေကိုညွှန်ပြတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ခွက်ပရင်နမိတ်ဖြစ်တဲ့အတွက်စီးပွားဥစ္စာငွေကြေးဥစ္စာတွေနဲ့ပတ်သက်ပြီးတော့အစစရာအဆင်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းတွေကြောင့်မနမိတ်ဖြစ်တဲ့နောက်ရွေးလျားတဲ့စီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာထူးထူးခြားခြားအကျိုးကျေးဇူးဖြစ်ထွန်းတတ်တဲ့အချိန်ကာလဖြစ်ပါတယ်တနည်းအားနဲ့တနည်းအားပြောင်းရွှေ့ပြီးတော့သွားလာပြီးလုပ်ကံရတဲ့ခရီးသွားလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အကျိုးပေးတတ်တယ်။နိုင်ငံခြားရေကြားမြေကြားလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့လွန်စွာအကျိုးပေးမြင့်မြတ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့သင်္ဘောသားတွေနဲ့ပတ်သက်တာတို့သင်္ဘောယာတုတိုးဖို့လို့ယာတုတိုးဆောင်ွက်ဖြစ်ဖို့ကြိုးစားနေတဲ့တနင်္ဂနွေသားသမီးတွေအတွက်ဆိုရင်အင်မတန်မှအခွင့်အရေးအခွင့်အလမ်းကောင်းတွေပေါ်ပေါက်တတ်တဲ့အချိန်ကာလလည်းဖြစ်ပါတယ်။နောက်တစ်ခါကျွန်တော်တို့ဒီ၅ရောက်တဲ့သင်္ကေတရာအင်မတန်မှလက်ကြီးဝင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။လက်ဝင်ခြင်းလက်ရွှင်ခြင်းလွယ်လွယ်ကူကူနဲ့ပတ်စံတွေကိုရှာဖွေနိုင်တယ်စုဆောင်းနိုင်တယ်တိုးတက်နိုင်တဲ့အချိန်ကာလဖြစ်တယ်။ဒါကြောင့်တင်းငွေသားသမီးတွေဟာမိမိတို့ရဲ့စီးပွားရေးတွေမိမိတို့ရဲ့လုပ်ငန်းဆောင်တာတွေမိမိတို့ရဲ့အကြံစီတွေကိုအကောင့်တွေပေါ်တဲ့နေရာမှာနောက်ကိုမတွန်းပဲနဲ့ကိုယ့်ကိုယ်ကိုယုံကြည်မှုရှိရှိနဲ့တည်တည်မင်္ဂလာရှိရှိနဲ့တိုးတက်လုပ်ကိုင်မယ်ဆိုရင်ပို့ပြီးတော့မိမိတို့ရဲ့စီးပွားရေးလုပ်ငန်းဆောင်တာတွေမှာအောင်မြင်လာမယ့်ကံတရာမျိုးရှိပါတယ်။နံပါတ်1ကဆွေးပြောသားခြင်းတွေနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျယ်ပွင့်တွေကိုကိုယ်တိုင်ထွန်းထုတ်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့မိသားစုတွေဆွေးမျိုးသားချင်းတွေအပေါ်မှာကိုကမြေတောင်မြောက်ပြရတဲ့အလုပ်မျိုးတွေလုပ်ဖြစ်တတ်ပါတယ်။လုပ်တဲ့အခါကျရင်လည်းမှန်ကန်တဲ့ဆုံးဖြတ်ချက်မျိုးစာမှတ်ရတတ်ပါတယ်။အဲ့တော့ကိုကိုယ်တိုင်ကလူငယ်သဘာဝဆိုရင်လည်းကိုရဲ့ဆွေးမျိုးသားချင်းတွေငွေကြေးပြည့်စုံတဲ့ဆွေးမျိုးသားချင်းအကြီးအကဲတွေဟာကိုကိုခေါ်ပြီးတော့မြေတောင်မြောက်ပြတာမျိုးတွေလည်းကြုံရတတ်ပါတယ်။အဲ့လိုကြုံရင်လည်းအင်မတန်မှကောင်းမွန်တဲ့ကံတရာမျိုးရှိပါတယ်။နောက်လူမှုရေးနဲ့ပတ်သက်ပြီးတော့စိတ်မောလူမောဖြစ်ရတတ်တဲ့ငွေကြေးဝအကြောင်းပြုပြီးတော့စိတ်ပင်ပန်းလူပင်ပန်းတွေဖြစ်ရတတ်ပါတယ်။အဲ့တော့ကိုကလူမှုရေးကဏ္ဍတွေနဲ့ပတ်သက်ရင်ငွေကြေးနဲ့ပတ်သက်ပြီးတော့အရှုပ်ထွေးတွေအရှုပ်ချင်းတွေမလုံမိဖို့လိုအပ်ပါတယ်။လုံလို့ရှိရင်ခင်မင်းမှုတွေပြပြတတ်တာတို့မိတ်ဆွေတွေပြတ်သွားတာတို့အဲ့လိုမျိုးတွေကြုံရတတ်ပါတယ်။နောက်စေးပွားရေးနဲ့ငွေကြေးကံတာမှာဆိုရင်တော့တနင်္ဂနွေသားသမီးတွေဟာအဲကျဲပွင့်နမိတ်ကြတော့မနော်ကျဲပွင့်ကိုတဲဆောင်လာတဲ့ကံတာနမိတ်ကြ။အဲ့ဒါငွေကြေးနဲ့ပတ်သက်ရင်ကံတာကောင်းခြင်းငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းမိမိရှာပွေနေတဲ့ငွေကြေးတွေမိမိမျှော်လင့်နေတဲ့ငွေကြေးတွေလက်လာပါတွေဟာမိမိစီကိုအိမ်နိုင်ရာရောက်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ကျမကြီးနဲ့ပတ်သက်တဲ့ကံတာမှာကြတော့ကျမကြီးညံ့တက်ပြီးတော့အဲ့ဒီကျမကြီးဟာပြန်လှည့်ပြီးတော့ဆေးဝါးစနစ်တကျဆေးဝါးကုသခံယူရတတ်တယ်စနစ်တကျဆေးဝါးကုသခံယူပြီးတော့ယောဂါတွေပျောက်ကင်းသွားတာမျိုးတွေကြုံရတတ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေတပူဆိုတော့အယူကတ်ကြတာပေါ့နော်။နောက်သင်တန်းတက်ဖို့ကိစ္စတွေဘောင်းဘွဲဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့စိတ်မောလူမောဖြစ်ရတတ်တယ်။သူကစိတ်အလိုလိုက်မိတတ်တဲ့အတွက်ကိုယ်လျှောက်လန်းနေတဲ့ပညာရေးကိစ္စဘောင်းဘွဲကိစ္စတွေမှာတကားတလန်းတန်တလန်းဖြစ်သွားတာတို့လမ်းလွဲသွားတာတို့နောင်တရစရာကိစ္စဖြစ်ဖြစ်တွေကြုံသွားတာတွေကြုံရတတ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေရဲ့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့သူကရှေ့ကိုတိုးဖို့စူးစမ်းနေတယ်နောက်ကိုတန်ရုံးတွေမပြတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ပုံမှန်လေးလေးပြောမယ်ဆိုရင်ရည်သားနှစ်ယောက်ကြားမှာဗျာများတတ်တယ်ရည်သားအဟောင်းနဲ့ရည်သားအစ်စ်နဲ့ကြားထဲမှာဗျာများနေတတ်တယ်အိမ်တော်ဟောင်းနဲ့အိမ်တော်အစ်စ်နဲ့ပေါ့နော်အိမ်တော်ဟောင်းဆိုတာမကွဲသေးတာတော့မဟုတ်ဘူးကိုပြီးပြတ်တော့ပြီးပြတ်သွားပြီဒါပေမဲ့ကိုစိတ်ကတန်ရုံးတွေဖြစ်နေတာပေါ့အဲ့တော့နောက်ထပ်ကိုအပေါ်မှာကောင်းမွန်တဲ့ relationship ရတယ်အဲ့ဒီနှစ်ယောက်ကြားထဲမှာဗျာများနေတာမျိုးတွေဖြစ်တတ်အဲ့တော့တဲတော်နမိတ်ကညွှန်ကြားချက်အရာအတိတ်ကိုအတိတ်မှာထားခဲ့ပါအနာဂတ်မှာယုံကြည်မှုရှိရှိနဲ့ဆက်ပြီးတော့ရှောက်လန်းမှာအသာရတဲ့အိမ်တော်ရေးဘွားရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာကံကောင်းနေတဲ့အရာကတော့ညီညိုရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်ခီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်တော့သုံးစာနှစ်စုံတို့နှစ်စာသုံးစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုစမုစာစေတမင်းကလူပူတော်ပြီးတော့ဆူတောင်းပါအညာကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်။ဒါကနင်းလာသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်။တင်းလာသားသမီးမိတ်ဆွေတွေရဲ့အိမ်တော်ရေးစီးပွားရေးလူမှုရေးငွေကြေးလုပ်ငန်းဆောင်တာအစတဲ့ပညာရေးပေါ့နော်။ကိစ္စအားလုံးအတွက်တဲတော့က
ုနှစ်ချက်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်နံပါတ်1ကတနင်္လာသားသမီးတွေရဲ့ကံသာတာနဲ့အလုတ်ကိုင်းစီးပွားရေးနဲ့ပတ်သက်ပြီးတော့ကြားလာတဲ့တေရောနမိတ်ကခွဲပလားတွေကနေပြီးတော့ရေတွေဖြားကျနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်နော်ရွှေကလတ်တွေကနေပြီးတော့ရေတွေဖြားကျနေတဲ့အောက်မှာကြာကန်လေးတစ်ခုရှိတယ်အပေါ်မှာငိမ့်ချင်ရေးကိုသင်္ကေတဖြစ်တဲ့ဂျိုးပြူငဲတကောင်စိုးမိုးနေတဲ့နမိတ်ဖြစ်တယ်အဲ့တော့မမျော်လင့်မဲ့နဲ့ဘဝလမ်းခရီးကအေဂျင့်သွားဖို့ရှိပါတယ်မမျော်လင့်မဲ့နဲ့ကိုယ့်ရဲ့စီးပွားရေးနဲ့ပတ်သက်တာတွေလုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအဆင်ပြေသွားဖို့ရှိပါရက်ဝေးနဲ့ပတ်သက်ပြီးတော့သတင်းကောင်းကြားရခြင်းတွေကြုံတွေ့ရတတ်တယ်ရက်ဝေးကနေပြီးတော့ကိုယ့်စီကိုပေါ့နော်ကောင်းမွန်တဲ့အခွင့်အရေးတွေအခွင့်အလမ်းတွေအလိုလိုနည်းနဲ့ဝင်ရောက်လာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ဒီကာလမှာတင်းလာသားသမီးတွေဟာဘာပဲလှုပ်လှုပ်ငြိမ့်ငြိမ့်ချမ်းချမ်းနဲ့ဆောင်ရွက်မယ်ငြိမ့်ငြိမ့်ချမ်းချမ်းလှုပ်ကိုင်မယ်တိုးတက်မယ်အောင်မြင်မယ်အခြေအနေမျိုးရှိပါတယ်အဲ့တော့ပူပူဆူဆူမဖြစ်နဲ့စိတ်ဖိစီးမှုတွေရှောင် threat တွေပါလေမထားနဲ့ပေါ့နော်ကိုကြည့်ရထားတဲ့ပန်းတိုင်းတိုင်းဒီမန်ထားတဲ့ပန်းတိုင်းတိုင်းအောင်မြင်မြင်ရှောင်းလန်းသွားနိုင်တဲ့အနေအထားမျိုးရှိပါတယ်။သူကတိုင်တိုင်တဲ့ကနေထွက်လာတဲ့လက်တစ်ဖက်ကမမျော်လင့်မဲနဲ့ရွှေကလပ်ကိုရရှိတဲ့နမိတ်ဖြစ်တယ်။ဒါမှမဟုတ်ကိုကဘာလို့လို့ရှိတာလဲကိုလိုချင်တဲ့အရာဒီကိုကြည့်ကိုတန်းတန်းမမတ်ရောက်လာလို့ရှိတယ်။ကိုရှာပွေနေတဲ့အရာကိုကြည့်ကိုရွှေလင့်ကိုဝင်ရောက်လာလို့ရှိပါတယ်။အခွင့်အရေးတွေအခွင့်အလမ်းတွေဟာအိမ်တကားတီကိုခောက်ပြီးတော့ရောက်ရှိလာနိုင်တယ်ပေါ့နော်။အဲ့တော့ကိုကအလုတ်ရှာနေတဲ့ဆိုရင်အလုတ်ရတတ်တယ်။ရတဲ့အခါကျတော့လည်းခက်ခက်ခက်ခဲကြိုးစားပြီးတော့မှရတာမျိုးမဟုတ်ပဲနဲ့လွယ်လွယ်ကူကူရသွားနိုင်တဲ့အနေအထားမျိုးရှိတယ်။ရဝေးရနေပြီးတော့အခွင့်အရေးခွင့်လန်းနေနဲ့ပတ်သက်ပြီးတော့သတင်းကောင်းတွေစောင့်နေတဲ့ဆိုရင်လည်းအဲ့ဒီသတင်းကောင်းတွေကိုလွယ်လွယ်ကူကူရတတ်တယ်ပေါ့။သူကဂျိုးပြူငတ်သူကငိမ့်ချမ်းရဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်ကိုယ့်ဘဝမှာဘယ်အရာတွေကပူလောင်နေသလဲ။ဘယ်အရာတွေကြောင့်စိတ်ပင်ပန်းနေသလဲ။အဲ့ဒီပူလောင်ခြင်းတွေစိတ်ပင်ပန်းခြင်းတွေဟာရက်ပိုင်းအတွင်း၊နာရီပိုင်းအတွင်းပြည်တယ်သွားလို့ရှိပါတယ်။ဒါမှမဟုတ်ဒီကောင်မှဘာပဲလှုပ်လို့ပေါ့နော်။ဘာပဲလှုပ်လို့ဘာပဲကြံစီကြံစီဘာပဲကြိုးစားကြိုးစားဘယ်အရာကိုပဲအားထုတ်အားထုတ်စိတ်နှလုံးသားကိုငိမ့်ငိမ့်ချမ်းချမ်းလေးထားပြီးတော့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။အကြီးကတော့စိတ်ဖိစီးမှုတွေကိုလုံးဝမထားဘဲနဲ့ရှောင်ကျင်နေတဲ့အချိန်ကာလဖြစ်ပါတယ်။နောက်စီးပွားရေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်ဧကံမုတ်ကြာကြာကန်နမိတ်ဖြစ်တဲ့အတွက်တည်တံ့ခြင်းတွေခိုင်မြဲခြင်းတွေနော်တိုးတက်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ယင်းဒီမြုံနံမှုလုပ်ငန်းတွေကိုယ့်ရဲ့အကျန်းစီတွေကိုအကောင့်တေပေါ်တဲ့နေရာမှာလည်းပဲအားအင်တိုင်းအားတိုင်းလုပ်ကိုင်နေတဲ့အချိန်ကာလဖြစ်ပါတယ်။ဆွေးပြောသားခြင်းနဲ့ပတ်သက်ပြီးတော့မမျှော်လင့်မဲ့တဲ့အတိုက်ခံညားရခြင်းတွေအတိုက်ခံပြောရခြင်းတွေကြုံရတတ်ပါတယ်။ဆေးရထားဆိုတဲ့နမိတ်ကြလို့ပါနော်။နောက်လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကျတော့တက်လက်ပါဆိုတဲ့နမိတ်ကြတယ်။ကဲရော့ကတ်ကအဝိမပါတဲ့တေရော့ကတ်မို့လို့မပြတော့ပါဘူးနော်အဲ့တော့လူချစ်လူကင်များမယ်ပေါင်းသင်းဆက်တန်ရေးတွေမှာအဆင်ပြေမယ်အပြိုလူပြိုတွေဆိုရင်အင်ဗရာမမျက်စိပွင့်တာတို့မျက်နှာပွင့်တာတို့စမ်းပွင့်တာတို့ကြုံရတတ်ပါတယ်ငွေချင်းနဲ့ပတ်သက်တဲ့ကန်တာတာမှာကြတော့ကဘာလုံးနမိတ်ဖြစ်ပါအဲ့တော့ကဘာလုံးကိုပိုင်ပိုင်နိုင်နိုင်စုပ်ကန်နိုင်မယ်ကန်တာတာနမိတ်ဖြစ်တဲ့အတွက်ရစရာကြည့်တဲ့ငွေရတာတို့ပေးစရာကြည့်တဲ့ငွေပေးနိုင်တာတို့ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေသွားတာမျိုးတွေကြုံရတတ်ပါတယ်ဒါကြောင့်မလို့ဒီကလမှာကန်ဆန်းတာတို့နော်သူမဲဆူတာတို့ငွေချင်းနဲ့ပတ်သက်တဲ့အလုပ်ကိုင်းတွေငွေချင်းနဲ့ပတ်သက်တဲ့အကြံစီတွေစိတ်ကူးတွေကိုအကောင့်ထဲပေါ်တင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်တစ်ခုကကျမ်းမာရေးပေါ့နော်ကျမ်းမာရေးကတော့အောင်မြင်မှုပန်းကုန်းကိုတည်ဆောင်လာတဲ့နမိတ်ဖြစ်ပါတယ်ကျမ်းမာရေးစိုးစိုးရွားရွားအညံ့ခိုင်မရှိပါဘူးခုမှယောဂဝိရဏတွေရှိလို့ဆေးဝါးကုသရမယ်ဆိုရင်တော့မှကျမ်းမာရေးပြန်လဲပြီးတော့ကောင်းမွန်သွားမယ်အခြေအနေမျိုးရှိပါတယ်နောက်ပညာရေးနဲ့ပတ်သက်ရင်တော့ဟာမစ်တဲ့ဟာမစ်ဆိုတာမီးအိမ်ကိုတည်ဆောင်လာတဲ့နမိတ်ဖြစ်တယ်မီးအိမ်ကအလင်းရောင်အခြေအနေကိုညွှန်ပြလာပါတော့ဒါကြောင့်ပညာရေးကန်တာတာကောင်းတယ်သင်တန်းနဲ့ပတ်သက်တဲ့ကန်တာတာတွေကောင်းတယ်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တနင်္လာသားသမီးတွေရဲ့အခြေအနေနောက်ရေးနဲ့ပတ်သက်တဲ့ကန်တာတာမှာဆိုရင်တော့ခွဲပလားခုနှစ်လုံးတဲ့နမိတ်ဖြစ်ပါတယ်ဒီလူတစ်ယောက်ကချစ်မှကြည့်တဲ့ခွဲပလားတွေကိုမှန်မှန်ကန်ကန်မရွေးချင်နိုင်မင်းနဲ့ဒီဟာကိုယူရင်ကောင်းမလားဒါကိုယူရင်ကောင်းမလားဒါကိုယူရင်ကောင်းမလားဒါကိုရွေးချင်ရင်ကောင်းမလားအဲ့လိုမျိုးဇဝေသဘာဖြစ်နေတယ်။နောက်ငပွက်ရငစားချခြင်းနဲ့စိတ်ဓာတ်ရှိနေတဲ့အတွက်တန်ဖိုးရှိတဲ့အရာတွေကိုမလုပ်ဖြစ်ပဲနဲ့ဆုံးရှုံးသွားတာမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါ။ဒါကြောင့်မလို့အခြေအနေတော်ရည်နဲ့ပတ်သက်ရင်တော့တင်းနာသားသမီးတွေဟာမျက်နှာမများပါနဲ့နော်။ဟိုလူကိုလည်းလိုချင်ဒီလူကိုလည်းလိုချင်စတဲ့လှင်နှံနှစ်ဖက်နင်းမဲ့ကိစ္စမျိုးတွေကိုအဓိကရှောင်ပါ။ကိုဘောနဲ့တင်းတော်တဲ့ကိုနဲ့စိတ်တူသဘောတူမဲ့လူတယောက်ယောက်ကိုရွေးချယ်လိုက်မယ်ဆိုရင်ပို့ပြီးတော့ကန်တာတာကောင်းနိုင်ပါလေ။အိမ်တော်တွေဆိုရင်လည်းပဲငါပြီးခဲ့တဲ့အတိတ်ကာလကတော့နော်မလုပ်လိုက်ရလေချင်းမရွေးချယ်ရလိုက်ရလေချင်းစသဖြင့်အတိတ်ကိုပြန်ပြီးတော့ပူဆွေးတော့ကရောက်နေမှဆိုရင်ပြစ်ဆုံးကံမှာအေဂျင့်တာရမှုတွေကင်းကွာသွားမှာဖြစ်ပါတယ်ပြောချင်တာကတော့တင်းနာသားသမီးတွေရဲ့ချေးအိမ်တော်ရင်းနဲ့ပတ်သက်ရင်တယောက်ကိုတယောက်ဘရောက်ဆိုရင်ဘရောက်အဲ့လိုစိတ်ညိုးနေဖြတ်တန်းတဲ့အချိန်ကာလဖြစ်ပါတယ်နောက်တင်းနာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အပြာရောင်နဲ့အနီရောင်နဲ့ကောင်းပါတယ်တီတိုးတာတွေကံတမ်းမဲ့တူတာတွေဝန္ဒနာပါတဲ့တင်းနာသားသမီးတွေဆိုရင်6စာ1စုံတို့1စာ6စုံတို့စတဲ့နံပါတ်တွေကိုစာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတတိကလူကူတော့ပါဘောနော်တတိပါတတိပဲဖြစ်တတိကိုကလူကူတော့ပါကိုယ်ကမကောင်းတဲ့ကံတရာအញ្ញံကိုက်တွေပြပြောက်ပြီးတော့အကောင်းကျိုးတို့ရဆန်းနာရရှိသွားဒီမှာဖြစ်ပါတယ်ဘယ်ကူဆက်လက်ပြီးတော့အင်္ဂါသားသမီးတွေကျောတော်နမိတ်ဖတ်ကြပြီးမှာဖြစ်ပါတယ်အင်္ဂါသားသမီးတွေရဲ့ကျမရေးစီပွားရေးလူမှုရေးအိမ်တော်ရေးပေါ့နော်ငွေကြေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့အလုံးကိုတဲတော်ကခုနှစ်ကချပြီးတော့ကံကြမ္မာဖတ်ကြပြီးမှာဖြစ်ပါတယ်အင်္ဂါသားသမီးတွေအတွက်ပရမအုံးကြလာတဲ့တဲတော်နမိတ်ကတော့သေမင်းကဖြစ်ပါတယ်သေမင်းကဆိုတာအစိုးကိုပြောတာမဟုတ်ပါဘူးအဟောင်းတွေရဆိုင်သွားမယ်အစ်စ်တွေစတင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီချိန်မှာအင်္ဂါသားသမီးတွေတွေကြာလာတဲ့တေရောနမိတ်ကအဆုံးဖြတ်နမိတ်ဖြစ်ပါတယ်အဲ့တော့ကို့ဘဝမှာမကောင်းတဲ့အရာတွေတော်တော်များများရပ်တန့်သွားမယ်အချိန်ကာလဖြစ်ပါတယ်
ကိုကစီးပွားရေးလုပ်ငန်းတွေလုပ်နေတယ်စီးပွားရေးလုပ်ငန်းတွေလုပ်နေတဲ့အထက်မှာမကောင်းဘောနော်မကောင်းတဲ့လုပ်ငန်းကိုကိုကနှိစေလာများလုပ်မိနေတတ်တယ်အဲ့ဒီဥစ္စာကိုလည်းဘက်ပေါင်းဆောင်ကနေပြီးတော့ငွေကြေးအားလုပ်ငန်းအလုပ်သဘောအားဘေးကနေကြားကန်တာပေါ့နော်ကြားတော့ကန်တယ်ထင်သလောက်ဖြစ်မလာဘူးကြတော့ကံလာတယ်ထင်းသလောက်မအောင်မြင်လာဘူးထင်းသလောက်ပြန်ပြီးတော့နလန်မထူနိုင်အဲ့လိုမျိုးနလန်မထူတဲ့လုပ်ငန်းမျိုးတွေပေါ့နော်တော်တော်ကြီးကိုပဲစုပ်ပြတ်တတ်ပြီးတော့ရည်ဝဲတဲ့ရည်မှန်းတဲ့မဖြစ်တဲ့အလုပ်မျိုးတွေဆိုရင်ဒီကလာမှာအော်တိုမက်တစ်အလိုလိုနေနဲ့ရပ်တန့်သွားမယ်ကံသာတာမျိုးရှိပါတော်ရဲ့ဆရာသခင်ဖြစ်တဲ့ဗားဆရာကြီးမင်းသိန်းကားရဲ့စိုးရိုးစကားနဲ့ပြောမှဆိုရင်ပျော်ကြရင်ဖြိုးချလိုက်တာအကောင်းဆုံးပါတော့ကိုဘက်ကနီလန်ပေါင်းစုံနဲ့အချိန်ပေးပြီးတော့စူးစမ်းတာတယ်အားထုတ်တာတယ်ဒါပေမဲ့ထင်သလောက်အစီမပြေဘူးထင်သလောက်မအောင်မြင်ဘူးဆိုရင်အဲ့ဒီလုပ်ငန်းတွေကိုရပ်ဆိုင်ပါရပ်ဆိုင်ပြီးတော့ကိုနဲ့တင့်တော်မယ်ကိုနဲ့ဝါသနာပါမယ်လုပ်ငန်းမျိုးတွေပြန်လည်ပြီးတော့စတင်မွေးဖွားတင့်တဲ့တဲတော်နမိတ်ဖြစ်ပါတယ်နော်အဲ့တော့ဒီလိုအလုပ်တွေမှာဆိုရင်လည်းကျွန်တော်အင်္ဂါသားသမီးတွေကအလုပ်နဲ့ပတ်သက်ပြီးတော့အစီမပြေဘူးတတော်ကိုမပြေဘူးပြေလိန်နုံနုံပြေလိန်နုံနုံနဲ့စူးစမ်းပြီးတော့မကောင်းတဲ့ကြားကအစင်မပြေတဲ့ကြားတဲ့ကဆက်ပြီးတော့လုတ်ကင်နေတာပေါ့နော်အဲ့တော့ဒီကာလမှာကျတော့အဖြူနဲ့အမဲတဲတဲကွက်ကွက်ဖြစ်မယ်အဲ့လိုကိုဘဝအတွက်မကောင်းတဲ့အလုပ်တွေတေတာပေါင်းရပ်တန့်သွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့မကောင်းတဲ့အလုပ်တွေရပ်တန့်သွားတတ်တယ်မကောင်းတဲ့အလုပ်ကနေထွက်ရတတ်တယ်အလုပ်သစ်တွေပေါ်ပေါက်လာတတ်တယ်အကျိုးပေးတဲ့ဟာတွေပေါ်ပေါက်တတ်တယ်အဲ့တော့အဟောင်းနဲ့အသစ်နဲ့နှစ်ခုပေါ့နော်ကိုဘဝမှာရှင်ပြီးတော့ရွေးချယ်ရမယ့်အနေအထားမျိုးကြုံလာပြီဆိုရင်အင်္ဂါသားသမီးတွေကအလုတ်တစ်ကိုရွေးချယ်တင်တယ်ရည်ရွယ်ချက်အစ်တွေကိုရွေးချယ်တင်တယ်လမ်းကြောင်းအစ်တွေကိုဖောက်တင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့မကောင်းတဲ့အလုပ်တွေကိုဆွန့်လွတ်လိုက်ပါရဲရဲဆွန့်လွတ်လိုက်ပါအစ်တွေဖန်တီးပါပေါ့နော်အဲ့ဒါကဒါအင်္ဂါသားသမီးတွေအတွက်စိုးမိုးတဲ့တဲတော်နမိတ်ဖြစ်တဲ့အတွက်ကိုယ့်ဘဝမှာအိမ်တော်ရေးဆိုလည်းဒီတိုင်းပါပဲမကောင်းတဲ့အိမ်တော်ရေးဆိုရင်အပြီးပိုင်းရပ်ဆိုင်ပလိုက်ပါဆက်ပြီးတော့မကြိုးစားပါနဲ့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ရင်လည်းမကောင်းတဲ့စီးပွားရေးတွေပြောကြနေတဲ့စီးပွားရေးလုပ်ငန်းတွေဆိုရင်အော်တိုမက်တစ်ရပ်လိုက်ပါလုပ်ငန်းသစ်တွေစတင်နေတဲ့အချိန်ကာလလို့ကိုယ့်ကိုယ်ကိုဆုံးဖြတ်ချက်ချပါအပေါင်းအသင်းအဟောင်းပေါင်းအသင်းအသစ်ငွေကြေးကိစ္စပြဿနာအဟောင်းအသစ်စသဖြင့်အဟောင်းနဲ့အသစ်နဲ့တွန်တွဲလာလို့ရှိရင်အသစ်ကိုပဲဦးစားပေးပြီးတော့ရွေးချယ်ဆုံးဖြတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီအချိန်မှာကျတော့အင်္ဂါသားသမီးတွေကစွန့်စားဖို့လုံးဝဝယ်မလေးပါနဲ့နော်အစ်စ်အစ်စ်တွေကိုစူးစမ်းပြီးတော့အားထုတ်တဲ့အချိန်ကာလဖြစ်ပါတယ်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ကံကြမ္မာကောင်းခြင်းစီးတဲ့ဥစ္စာကြီးပြည့်စုံခြင်းစိတ်ချမ်းသာပျော်ရွှင်ခြင်းတွေကြုံရတတ်ပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့ဝင်တော့ဝင်ဖို့ဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့လူမှုရေးကံတာမှာအပေါင်းအသင်းကိစ္စတွေကြောင့်ကိုယ်မဝင်တော့ဝင်ဖို့ဖြစ်တတ်တဲ့တငယ်ချင်းတွေကိုလိုက်ပြီးတော့လှုပ်ပင်းလှုပ်ပင်းနဲ့တငယ်ချင်းပြဿနာကိုယ်ပြဿနာဖြစ်တတ်တယ်ဒါကြောင့်မလို့လူမှုရေးနဲ့ကိုယ့်ရဲ့ကိုယ်တာနဲ့မရွေးမရောထွေးတဲ့အချိန်ကာလဖြစ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့အကြက်တဲကြုံခြင်းအခက်ခဲကြုံခြင်းလှုပ်မရခြင်းဆိုတဲ့နှမိတ်မျိုးဖြစ်ပါတယ်။အဲတော့အင်္ဂါသားသမီးတွေကဒီကိန်းကာလမှာငွေကုန်ကြီးကြများတတ်တယ်။ငွေချင်းကိုအကြောင်းပြုပြီးတော့စိတ်မောလူမောကြုံရတတ်တယ်။ငွေချင်းအရှုပ်ထွေးတွေငွေချင်းပြဿနာတွေရှင်းမရရလောက်တဲ့အခြေအနေတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်ဒီကလာမှာရိုးသားပါ။အဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့ရိုးရိုးသားသားဖြတ်တန်းပါ။နောက်တော့ပတ်စံချီတာငါလာအာမကန္တာတွေမလုပ်ပါနဲ့။တန်းနိုင်ရင်လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေမလုပ်တာအကောင်းဆုံးဖြစ်ပါ။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ The Star ဆိုတာဒူဝင်ကျဲဆိုတဲ့နမိတ်ကြပါလေ။တဲတော့နမိတ်ရအဝတ်မပါတဲ့အတွက်မပြတာဖြစ်ပါတယ်နော်။အဲ့တော့ကျမ်းမာရေးကန္တာတာကတော့ကောင်းပါလေ။စိုးစိုးရွားရွားအညံ့ခိုက်တွေကြီးကြီးမားမားအញ្ញံအကြိုက်တွေမရှိပါဘူးပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေတာဝန်ဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ခွဲပလား၃လုံးဆိုတဲ့နမိတ်ကြပါတယ်အတူတကွာကိုချစ်တဲ့လူတွေကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့အပေါင်းအသင်းတွေတကယ်ချင်းနေနဲ့အတူတကွာစူးစမ်းပြီးတော့မှအောင်မြင်မှုရနိုင်တဲ့ကံတာမျိုးရှိပါတယ်အခြေအနေရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုက္ခ၇ချောင်းဆိုတဲ့နမိတ်ကြပါတယ်ဒုက္ခ၇ချောင်းဆိုတာအဲကိုကဒီမှာဒုက္ခချောင်း၁ချောင်းနဲ့ကျန်တဲ့ဒုက္ခ၆ချောင်းကဝိုင်းဝင်းပြီးတော့ထိုးနဲ့တယ်တိုက်ခိုက်တယ်အဲ့လိုနမိတ်မျိုးကြောက်အဲ့တော့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်တည်းနဲ့အုပ်စုလိုက်နဲ့ပြဿနာပေါ်တတ်ပါလိမ့်ဥပမာကိုယ်ကတယောက်တည်းကိုယ့်ယောက်ျားတစ်ဆွေလုံးတစ်မျိုးလုံးကဝိုင်းပြီးကိုယ့်ကိုပြဿနာရှာတာတို့ကိုယ့်ချစ်သူရဲ့ဆွေမျိုးသားချင်းတွေကဝိုင်းပြီးကိုယ်လက်ညှိုးငေါငေါထိုးပြီးတော့မဟုတ်တမ်းတရားတွေဆွဆွဲတာတို့အနိုင်ကျင့်တာတို့
အဲ့လိုမျိုးတွေခံတတ်ပါတယ်အဲ့တော့ဒီအချိန်မှာမလုပ်အောင်လဲခုခံခြင်းကာကွယ်ခြင်းလောဝတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ဒါအခြေအနေတော်ရင်းနဲ့ပတ်သက်ရင်စိတ်မောလူမောဆိုတာလေးတွေကြုံရတတ်ပါတယ်အဲဒီကလာမှာကျွန်တော်တို့အင်္ဂါသားသမီးတွေအတွက်ကံကောင်းတဲ့အရာအစိမ်းရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်ထီတော်တာတွေကံသမ်းမဲ့တို့တာတွေဝါသနာပါရင်၄ဆ၅ဆ၅ဆ၄ဆစတဲ့နံပါတ်တွေရှားပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကျိုးဟိုလက်ဖက်ရည်တစ်ခွက်ကတ်လူပူတော်ပြီးတော့ဆုတောင်းပါအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာစံတာရရှိတယ်မှာဖြစ်ပါတယ်ကဲဗုဒ္ဓဘုရားသမီးများအတွက်အိမ်တော်ရဲ့ကျမရဲ့စီပွားရေးလူမှုရေးပေါ့နော်ငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့ကံကြမ္မာအဆိုးကောင်းတွေကိုကျေတော့ကခုနှစ်ကတ်ချပြီးတော့နမိတ်ဖတ်ပြီးမှဖြစ်ပါတယ်ပရမောသောဘောရဝတ္တသမီးတွေကြလာတဲ့ကျေတော့နမိတ်ကသမွန်ဆိုတဲ့နမိတ်ဖြစ်ပါတယ်ဒီသမွန်ဆိုတဲ့နမိတ်မှာကျတော့လာနတ်သမီးကိုခွေးတွေကင်းကြီးကောက်တွေဝင်းပလူတွေကဟောင်းတာပေါ့နော်ဟောင်းတဲ့ဒီမှာလာနတ်သမီးကငိုကြွေးတယ်ငိုကြွေးတဲ့အချိန်မှာသွေးမျက်ရည်ကျတယ်အဲ့ဒါကိုဝါမျိုးကိုစားသုံးဖို့အတွက်အောက်မှာမတူညီတဲ့သတ္တဝါတွေကောက်ကျစ်တဲ့သတ္တဝါတွေကစောင့်ဆိုင်းနေတယ်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဒီကလမှာကျွန်တော်တို့ဘောရဝတ္တသမီးတွေကမိမိတို့ရဲ့စီးပွားရေးတွေမိမိတို့ရဲ့အလုပ်ကိုင်းတွေမိမိတို့ရဲ့အကြံစီတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာမတ္တမာသူတွေတွေ့ရတတ်ပါတယ်နော်ကောက်ကျစ်တဲ့လူတွေကြုံရတတ်ပါတယ်။ရုံမာတဲ့နီးတွေနဲ့တိုက်ခိုက်ပြီးတော့ဖျက်ဆီးမဲ့လူတွေနဲ့လည်းကြုံရတတ်ပါ။အဲ့တော့ဒီချိန်မှာဘုရုသသမီးတွေအတွက်သတိတရားနဲ့ပို့ပြီးတော့ကောင်းတဲ့အဆောင်စားမရှိပါဘူး။သတိတရားလောကဓာတ်တရားနဲ့ကြုံတဲ့အခါမှာသတိတရားနဲ့ရှင်ဆိုင်ရတတ်ပါတယ်နော်။မတူများကိုကိုလျှောက်နေတဲ့လမ်းကိုခြိထိုးခံတာပေါ့။ခြိထိုးခံတဲ့အချိန်မှာကိုကမှောက်ရလဲမသွားအောင်သတိထားဖို့ကိုယ့်ပေါ်မှာပဲမှုတည်ပါတယ်။အဲ့တော့ဒီကလမှာကုမ္ပဏီလုပ်ငန်းမှာလုပ်နေတဲ့လူတွေဆိုရင်လည်းကိုယ့်ရဲ့မကောင်းတဲ့တွေပြန်အောင်မထက်လူတွေနဲ့ကိုယ်နဲ့အဆင်မပြေအောင်နောက်ကိုလူမုံများအောင်ကိုမကောင်းတဲ့ရင်ဖြန့်တာမျိုးတွေကြုံရတတ်ပါအဲ့တော့သတိထားပါသတိတရားတဲ့ပို့ပြီးတော့ကောင်းတဲ့အရာရှိပါကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်တဲ့လူတွေမှာဆိုရင်လည်းသူများကကိုယ့်လုပ်ငန်းကိုမအောင်မြင်အောင်နော်ကိုယ့်လုပ်ငန်းတွေထင်ကုန်အောင်ကြံ့ကြအောင်ပျက်စီးအောင်ဆိုပြီးတော့ပေါ်ပေါ်တင်တင်တမျိုးမကောင်းတဲ့အောက်လန်းကြီးတွေတိုက်ခိုက်နေတဲ့တပုံပေါ့နော်အဲ့လိုမျိုးတိုက်ခိုက်တာမျိုးတွေကြုံရတတ်ပါတယ်အဲ့ဒီအချိန်မှာကိုယ်အနေနဲ့သတိထားပါတန်တန်သာဘာသာရေးတွေပါရေးလုပ်ပါကိုယုံကြည်ရတဲ့ဆရာသမားတွေဒီမှာအကာအကွယ်တွေပြုလုပ်မှအဆင်ပြေမဲ့ကံတရာမျိုးရှိပါဒါဒီကလာမှာကိုရှောင်းမဲ့လမ်းမှာအဟံတားတွေကြုံရတတ်ပါတယ်။နှောင့်နှဲကြံ့ကြခြင်းတွေဖြစ်တတ်ပါ။ဒါကြောင့်မလို့အရာရာသတိဝရိယလေးနဲ့ကြော်လွားမှသာလျှင်ကိုယ့်ရဲ့အလုပ်ဆိုင်ကြံ့ကြီးတွေအောင်မြင်မဲ့ကံတရာမျိုးရှိပါ။နောက်ဒီတိုင်းမှာဒီတဲတော်နမိတ်ရဆိုရင်တော့ဘုရုသသမီးတွေအတွက်ဒီလူကတော့ငါ့အတွက်ယုံကြည်ရတယ်။ကိုလူကတော့ငါ့အတွက်ယုံကြည်ရတယ်ဆိုတာမျိုးလုံးဝမရှိပါဘူး။ကိုယုံကြည်ရတဲ့လူဆိုတာဒီတိုင်းမှာလုံးဝမရှိပါဘူး။ကိုမယုံကြည်ရတဲ့လူတွေများပါ။အဲ့တော့ကိုတရားကကိုယုံကြည်ပြီးတော့ကိုယ့်ရဲ့အတွေ့အကြုံတွေကိုကိုယ်ကိုယ်တိုင်ဖောက်တယ်ချတာမျိုးတွေမပြုတ်လုပ်တဲ့အချိန်ကာလဖြစ်ပါ။ပြေဝတ်ချက်ကိုခိုင်ခိုင်မာမာထိမ့်ထိမ့်ထားတဲ့အချိန်ကာလဖြစ်ပါတယ်။သူများကိုကူညီပေးတာတွေအာမခံပေးတာတွေလိုက်လုပ်ပေးတာတွေမတင်းလျော်တဲ့အချိန်ကာလဖြစ်ပါတယ်။ဒီဘဝရဲ့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်တော့ထင်းသလောက်ခရီးမပေါက်တဲ့အချိန်ကာလဖြစ်တဲ့အတွက်အနည်းငယ်သတိလေးထားပြီးတော့စောင့်ဆိုင်ကြည့်သွင်းတဲ့အချိန်ကာလဖြစ်ပါတယ်နော်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာဝမ်းနည်းရခြင်းပူဆွေးတော့ကရောက်ရခြင်းတွေကြုံရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ The Sun နဲ့ The Sun ဆိုတာ naming ကကြတာပါနော်။ထွန်လင်းခြင်းတောက်ပါခြင်းဆိုတဲ့နမိတ်။အဲ့တော့လူအများကြီးအထင်ကြီးခြင်းလူအများကြီးလေးစားခံရခြင်းတွေကိုလည်းရရှိတတ်တဲ့ကာလမျိုးဖြစ်ပါတယ်။အငွေကျင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့ The Empire တဲ့ Empire ဆိုတာဘုရင်ဧကရာဇ်တစ်ပါးရဲ့တည်ကြတဲ့နမိတ်ဖြစ်ပါတယ်။ငွေကျင်းနဲ့ပတ်သက်ရင်အကုန်ကျအလွန်အမတန်များပြားတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဝင်ငွေနဲ့ထွက်ငွေဆိုရင်ထွက်ငွေကတော်တော်ကြီးကိုများနေတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဝင်ငွေနဲ့ထွက်ငွေကိုတော့သတိထားပြီးတော့သုံးဆွဲတဲ့အချိန်ကာလဖြစ်ပါတယ်နော်။အဲ့တော့ငွေကုန်ကြီးတွေများတတ်တဲ့အထူးသတိထားပါ။ကျန်းမာရေးနဲ့ပတ်သက်တဲ့ကံတရာမှာကျတော့ရုပ်ရည်မမျှော်လင့်မဲနဲ့သေုံသေကံကိုရောက်ရတတ်တယ်။သေဝါကုသခံယူရတတ်တယ်။မမျှော်လင့်မဲနဲ့ခွဲစိတ်ရတာမျိုးတွေကြုံရတတ်တယ်။အော်ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စဒီမှာဆိုရင်တော့ A green ဆိုတာဘယင်မနမိတ်ဆိုတော့ကောင်းပါလေနော်အဲ့တော့ကိုစ조사နေတယ်ကိုအားထုတ်နေတယ်ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စတွေစောင့်ဝက်ဖြည့်သွင်းခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်ဆရာကောင်းသမားကောင်းတွေ့တတ်တယ်ပေါ့နော်နောက်အခြေအနေတော်ရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဘုန်းတော်ကြီးနမိတ်ကြတော့ပေါ့ဘုန်းတော်ကြီးနမိတ်ကကြတော့အင်မတန်မှကောင်းပါရေကန်အသင့်ကြာအသင့်ပူပင်တော့ကင်းတဲ့အချိန်ကာလမျိုးလည်းဖြစ်ပါအဲ့တော့ကိုအနေနဲ့ကိုစ조사နေတယ်အိမ်တော်မျိုးဖို့ကိစ္စတွေဆိုရင်လောလောကူကူအောင်မြင်မှုရတတ်တယ်အဲ့ကိုရဲ့အိမ်တော်ရေးနဲ့ပတ်သက်ပြီးတော့တာယာချင်းဆိုပြခြင်းဖြစ်တတ်ကိုမိသားစုကိုရဲ့ချစ်သူနှုတ်ကြားထဲမှာတိုင်ပင်ထားတဲ့အလှူနဲ့ပတ်သက်တဲ့ကိစ္စတွေ၊နောက်မင်္ဂလာဆောင်နဲ့ပတ်သက်တဲ့ကိစ္စတွေ၊ကျောင်းဆောက်ဖို့ကိစ္စတွေ၊စသဖြင့်အထိတ်ချန်ကိစ္စတွေဆိုရင်ပို့ပြီးတော့တူတူကြကြအောင်မြင်မဲ့ကံတရာမျိုးရှိပါတယ်။အဲ့တော့ဘာသာရေးတွေပါတွေတွဲပြီးတော့လုပ်ဖြစ်မဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဗုဒ္ဓဘာသာတွေတွေအကျိုးပေးတဲ့ကံကောင်းတွေရောင်းဆိုရင်အဝါရောင်နဲ့အပြာရောင်နဲ့ကောင်းပါလေ။ဒီတော့ဓာရီကံသမဲ့တို့ရောင်းဝန္ဒနာပါတဲ့ဗုဒ္ဓဘာသာတွေဆိုရင်၅စာ၆စုံ၆စာ၅စုံစတဲ့နံပါတ်တွေကိုချပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမြေပဲလော်မြေပဲလော်တပကံကတ်လူပူဆောင်ပြီးတော့ထူတော်ပါ။အញ្ញံခိုက်တွေပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီးမှဖြစ်ပါတယ်။ကြလာမယ့်သမီးမိတ်ဆွေများအတွက်တပတ်တာကလာမှာတွေ့ကြပါမယ်အလောက်ကိုင်းစီးပွားရေးငွေကြေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့တေရော့ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်ကြလာမယ့်သမီးတွေအတွက်ပထမဆုံးကြလာတဲ့တေရော့နမိကခွက်ပလား၅လုံးဆိုတဲ့သင်္ကေတနမိဖြစ်ပါတယ်နော်ခွက်ပလား၅လုံးမှဆိုရင်တော့ဒီဘက်မှာ၃လုံးကမှောက်နေတာပေါ့နော်၃လုံးကမှောက်ပြီးတော့ဒီထဲမှာပစီတဲ့အရာဝတ္ထုတွေကမှောက်သွားတာကုန်သွားတာပေါ့နောက်ဒီဘက်မှာကျတော့သူ့ရဲ့နောက်မှာ၂လုံးရှိတယ်ပေါ့နော်ခွက်ပလား၂လုံးရှိသေးတယ်ဒီမှာဆိုရင်တော့ဒီလူပြီးခေါင်းခိုက်ခိုက်ကြာပြီးတော့စိတ်ညစ်နေတယ်စိတ်ဓာတ်ကျနေတယ်နမိမျိုးကိုညွှန်ပြတာပေါ့ဒါကြာသမီးတွေကို
ကျွန်တော်တဲတော့နမိတ်ရဆိုရင်ဒီချိန်ကလာမှာကုံတရားရှိတာတွေအကြောင်းမျိုးနဲ့ကုံသွားပြီ။ကုံမှာရှိတဲ့အရာလေးတွေတော့တချို့တစ်ဝက်ရှိသေးတယ်။ကိုယ်ကစိတ်ညစ်နေတယ်၊စိတ်ဓာတ်ကျနေတယ်၊အနာဂတ်ကိုလမ်းဆက်လျှောက်ဖို့ဝင်တော့ဝင်ဖို့ဖြစ်နေတဲ့အချိန်ကာလလို့ပြောမယ်ဆိုရင်မမှားပါဘူးနော်။အဲ့တော့ဒီကလာမှာကျွန်တော်တို့ကြာသပတိသားသမီးတွေကကုံတရားရှိတာတွေကုံသွားပြီ။ထားလိုက်တော့အတိတ်ကာလတုန်းကအကြောင်းမျိုးမျိုးနဲ့ကံကြောင့်ပဲဖြစ်ဖြစ်ကိုယ်အသုံးမချလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့ဆုံးသက်ချက်မှားလို့ပဲဖြစ်ဖြစ်ဆုံးကုံဆုံးသွားတဲ့အရာတွေကိုပြန်ပြီးတန်းတားမနေနဲ့။အတိတ်ကာလတုန်းကကုံသွားတဲ့ဟာတွေနစ်မြုပ်သွားတဲ့အရာတွေကိုပြန်မတွေးနဲ့တော့အဲ့မှာကို့မှာရှိတဲ့လက်ရှိရှိတဲ့အရာလေးပေါ့နော်၁၀ချင်း၁၀ပေါ့၂၀ချင်း၂၀တရားချင်းတရားပေါ့အဲ့လိုမျိုးကို့မှာရှိတဲ့အရာလေးနဲ့ကို့ဘဝကိုပြန်လှည့်ပြီးတော့တက်တက်ကြွကြွနဲ့ဖူထောင်တဲ့အချိန်ကလာဖြစ်သွားတယ်အဲ့တော့တဲတော့နမိတ်ရဆိုရင် तू ကခေါင်းငိုက်တိုက်ကြပြီးစိတ်ဓာတ်ကျမနေပဲနဲ့ကို့ကပြန်ပြီးတော့ငါလုံနိုင်တယ်ငါမှကောင်းမွန်တဲ့အရေးချင်းတွေရှိတယ်ငါမှကောင်းမွန်တဲ့အရေးသွေးတွေရှိတယ်ငါကံကောင်းတဲ့လူဖြစ်တယ်ငါပြန်ဆရင်ဘာကြောင့်မအောင်မြင်နိုင်တာလဲဆိုပြီးတော့ကို့ကိုခိုင်ခိုင်မာမာဆုံးဖြတ်ချက်ချပြီးတော့ကိုလုံနိုင်တဲ့အနေအထားနဲ့ပြန်ပြီးတော့စတင်တဲ့အချိန်ကလာဖြစ်သွားတယ်နောက်စီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေဆုံးရှုံးခဲ့သလားနောက်တာမရနဲ့တွဲမပူနဲ့ပြန်ဆပါဒါကြည့်အရန်ကောင်းတယ်ဆိုတဲ့အလုံးကနေကိုကထွက်လိုက်မိတယ်လောလောဆယ်ကို့မှာအလုံးမရှိကံပြီးဖြစ်နေတယ်ဆိုရင်တော့မှစိတ်ဓာတ်မကြပါနဲ့နော်ကိုပြန်ပြီးတော့ကို့ကိုနိုးထားပါပြန်ပြီးတော့ထူထောင်ပါအလုံးတက်တွေပြန်ပြီးတော့ရှာဖွေပါအဲ့တော့သူ့ရဲ့နမိတ်ကကျွန်တော်တို့ပိဿုပံအတိတ်အနာဂတ်ကာလ၃ပါးရှိတာပါနော်ပိဿုပံအတိတ်အနာဂတ်ကာလ၃ပါးမှာအတိတ်ကမကောင်းပိဿုပံမှာဆိုရင်လည်းကိုကမထူကြောက်ဒါပေမဲ့အနာဂတ်မှာကျတော့ဒေတာပေါင်းပြန်လည်ပြီးတော့ကောင်းမွန်လာမယ်ကံတာတာမျိုးရှိတယ်တိုးတက်လာမယ်ကံတာတာမျိုးရှိတယ်အရေးကြီးတာကို့ဘုံမှာပဲမူတည်တာပါနော်ကိုကမှန်မှန်ကန်ကန်ဆုံးဖြတ်နိုင်ရမယ်မှန်မှန်ကန်ကန်စဉ်းစားဆုံးဖြတ်ပြီးတော့ကျောသားအထုတ်မယ်ဆိုရင်ကိုယ့်ရဲ့အနာဂတ်ကလည်းပြန်လည်ပြီးတော့ထွန်းလင်းတောက်ပါလာမယ်ကံတာတာမျိုးရှိပါဒါမျိုးကိုပိုင်စည်းပွားရေးလုပ်ငန်းတွေစိတ်ဓာတ်မကြပါနဲ့။ပြန်ပြီးတော့စတင်ပါအလုပ်ထွက်တာလို့အလုပ်မရှိဖြစ်နေတဲ့လူတွေပြန်ပြီးတော့အလုပ်ရှာပါနော်ကိုယ့်မှာရှိတဲ့နေသားတွေနဲ့ပြန်ပြီးတော့စတင်ပါဝေကျေးရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေနှလုံးသုံးလုံးဘောလုံးလောင်ကစားစတဲ့လုပ်ငန်းတွေမှာအရန်ရှုံသွားလို့စိတ်တော့ကရောက်နေတဲ့သူတွေပြန်ပြီးတော့ကိုယ့်မှာမရှိရှိတဲ့နေသားနဲ့ပြန်လည်ပြီးတော့စတင်ပါပြန်ပြီးတော့အစသက်ရအစဉ်ပြေလာမယ်ကံတာတာမျိုးရှိပါတယ်နော်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျက်ပွင့်ဧကရီတဲ့နမိတ်ကြတယ်ကျက်ပွင့်ဧကရီဆိုတော့ဒီမှာမှကောင်းပါလေအဖက်ဘက်ကနေအစဉ်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းတွေကြုံမယ်လူမှုရေးနဲ့ပတ်သက်တဲ့ကံစားတာတွေမှကြတော့အနည်းငယ်စိတ်ရှိရှိနဲ့စောင့်ဆိုင်းရမယ့်တရားမျိုးရှိပါတယ်ကိုယ်အနေနဲ့မိတ်ဆွေတွေအပေါင်းတွေတကယ်ချင်းနေနဲ့ကိုယ်နဲ့မမျှော်လင့်မနဲ့ပြန်လည်ပြီးတော့နည်းနည်းပါးပါအချိန်ပေးရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်တဲ့ကံစားတာမှကြတော့ဖွင့်တာဘယင်းမနမိတ်ပေါ့နော်ခွက်ဘယင်းမဆိုတဲ့နမိတ်ကြတယ်ဒါကြောင့်ငွေချင်းနဲ့ပတ်သက်ပြီးတော့အစဉ်ပြေလာဖို့ရှိတယ်ကံကောင်းလာဖို့ရှိတယ်အောင်မြင်လာမယ့်ကံစားတာမျိုးရှိပါတယ်နောက်ကျမကြီးကျမကြီးနဲ့ပတ်သက်တဲ့နမိတ်ဆိုရင်တော့ဒုချောင်းနမိတ်ဒုချောင်းနမိတ်ဆိုတော့အစိုးညံ့ကြီးတိမမမရှိပါဘူးကျမကြီးတွေလည်းကောင်းမွန်မဲ့အနေထားမျိုးရှိတယ်အဲ့တော့ဒါပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတင်းနာနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ထူးချွန်ခြင်းထက်မြက်ခြင်းအောင်မြင်ခြင်းကိုလိုခြင်းနဲ့ဘွယ်ဒီဂရီအောင်မြင်မှုသင်တန်းပြည့်စုံခြင်းတွေကိုရရှိနိုင်တဲ့ကံတာမျိုးရှိပါအဲ့တော့အခြေအနေတော်ရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျဲပွင့်6ပွင့်ဆိုတဲ့နမိတ်ကြတယ်ကျဲပွင့်6ပွင့်ဆိုတာဝေးမြနေတဲ့နမိတ်ကိုလိုခြင်းနဲ့အရာကိုရရှိတဲ့နမိတ်ကိုတောင်းခံတဲ့မြတ်တာတရားကိုရရှိတဲ့နမိတ်ဖြစ်ပါအဲ့တော့အခြေအနေနဲ့ပတ်သက်ရင်ကံတာကောင်းတယ်နော်ကိုမျောလင့်ထားတဲ့အခြေအနေတော်ရေးတွေရရှိတတ်တယ်အဲ့တော့ ਇਹ နဲ့ပတ်သက်ပြီးတော့ကိုယ်အမျိုးသားကြီးကထောက်ပံ့မှုတွေကိုပြောလင်းတာတဲ့အရာတွေအေကံမှုကြရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒါသာပတိသားသမီးတွေရဲ့အခြေအနေအိမ်တော်ရေးနဲ့ပတ်သက်ရင်အဖက်ဘက်ကအစဉ်ပြေခြင်းစိတ်ချမ်းသာရခြင်းအကူအညီကောင်းတွေရရှိခြင်းကိုပြောလင်းတယ်လို့ဖြစ်ခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။အဲ့တော့ဒါသာပတိသားသမီးတွေကိုပြောချင်တာကတော့စိတ်ဓာတ်မကြဘဲနဲ့စိတ်မညစ်ဘဲနဲ့ပြန်လည်စတင်ပါလဲကြတိုင်းလဲကြတိုင်းပြန်လည်ပြီးတော့ထားနိုင်အောင်ကြိုးစားတဲ့ကံကြမ္မာမျိုးဖြစ်ပါတယ်။အဲ့တော့ဒီကတော့မှကြာလာပတိသားမိတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့ရောင်ပြောပါဆိုရင်အနဲ့ရောင်ရဲ့အပြာရောင်ရဲ့ကောင်းပါလေဒီတော့ဓာရီကံသမဲတို့ဓာရီဝါသနာပါတဲ့ကြာလာပတိသားမိတွေဆိုရင်ခွန်ဆ6စုံတို့6စား9စုံတို့စတဲ့နံပါတ်တွေစားပြီးတော့ထိုးပါညစွာပြချင်းကိုတော့မြတ်ကြီးကိုဒိန်ချင်းကတ်လူပူတော်ပြီးတော့ဆူတောင်းပါအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်ကျွန်တော်ကတော့တောက်ကြသားမိတွေအများအတွက်ကျွန်တော်တို့တဲတော့နမိတ်ဖတ်ကြပြီးမှာဖြစ်ပါတယ်တောက်ကြသားမိတွေရဲ့တပတ်တာကလာမှာတွေ့ကြုံမဲ့ကံသမားတွေအတွက်အိမ်အောင်ရေးတို့စီးပွားရေးအလုပ်ကိုင်းငွေကျင်းနဲ့ပတ်သက်တဲ့ကိစ္စအသတိပေးပါနော်အားလုံးကိုကျွန်တော်တို့တဲတော့နမိတ်ဖတ်ကြပြီးမှာဖြစ်ပါတယ်တဲတော့ကံ9ချက်နဲ့နမိတ်ဖတ်ပြီးမှာဖြစ်ပါတယ်နံပါတ်1ကတောက်ကြသားသမီးတွေတွေကြာလာတဲ့တဲတော့နမိတ်ကသတ္တဝါဆိုတဲ့နမိတ်ကြပါတယ်တာဝါဆိုတာရဲရိုက်ကြီးတစ်ခုလို့ပြောကြတဲ့နမိတ်ပေါ့နော်ရဲရိုက်ကြီးတစ်ခုကိုကျွန်တော်တို့မိုးကြိုးခါတာပေါ့မိုးကြိုးခါတဲ့အချိန်ကတော့ဒီအချိန်မှာရဲရိုက်ကြီးကခေါင်းအားပွင့်သွားတာပေါ့နော်ပွင့်သွားပြီးဒီထဲမှာရှိတဲ့လူတွေကကျွန်တော်တို့ဟိုတောက်ထိုးကြာလာတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကအင်္ဗရာမနမိတ်ဆိုးတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကိုကျွန်တော်တို့အဘဆရာကြီးမင်းနေကတော့အမိုက်ကစားပြတ်တက်မီလောင်ပေါ့အမိုက်ကစားပြတ်တက်မီလောင်ဆိုတဲ့နမိတ်ကိုညွှန်ပြပါအဲ့တော့ဘာမဟုတ်တဲ့ကိစ္စလေးတွေကြောင့်ကိုယ့်ရဲ့ဘဝကြီးတစ်ခုလုံးထိခိုက်ပျက်စီးသွားတဲ့ဒီအခြေအနေဆိုးရွားမှုတွေကြုံတွေ့ရတတ်ပါဒီချိန်မှာအဖက်ဘက်ကနေပြီးတော့သတိထားတဲ့အချိန်ကာလဖြစ်ပါတယ်အထူးအဖြစ်မိမိယုံကြည်ရာကိုယ်ကိုယ်ရာဘာသာတရားကိုမပြတ်ဖုံဖုံးနေအောင်လုပ်တဲ့အချိန်ကာလဖြစ်ပါပြဿနာတေးသေးလေးတွေကိုအစဒါလေးကအေးဆေးပါဒါလေးကအဆင်ပြေသွားမှာပါဒါလေးကဂရုစိုက်ကြမလို့ဘူးလို့ဘောဘတန်တန်မတွေးတင်တဲ့အချိန်ကလာဖြစ်ပါတယ်ဘလို့ဒီလိုအချိန်မှာအဓိကပြဿနာတွေကဘလို့ပြဿနာမျိုးဖြစ်တတ်လဲဆိုရင်တောက်ကြသားသမီးတွေအတွက်မင်းစိုးရာသာတွေနဲ့ပတ်သက်တဲ့ပြဿနာမျိုးတွေကြုံရတတ်ပါတယ်အထက်လူကြီးအကြီးအကဲနဲ့ပတ်သက်တဲ့ပြဿနာမျိုးတွေမမျှော်လင့်မဲ့နဲ့ကြုံရတတ်ပါခုနကပြောခဲ့သလိုပဲဘာမဟုတ်တဲ့ပြဿနာတေးသေးလေးပဲမဲ့အထက်လူကြီးကကိုယ်အကြီးပြဿနာရှာလိုက်တာမျိုးတွေဖြစ်တတ်ပါတယ်နောက်ကိုယ်ရည်ရွယ်ထားတဲ့ရည်မှန်းထားတဲ့ကိစ္စတွေပလုံသွားတာမျိုးတွေဖြစ်တတ်ပါ
Kalau di nama itu, jenaruh siapa tu kencet deh, bahasa jadi mending kah kah. Bayang makai tu kulo, sandi belum cet doa dah deh, kain lo, ni beri hawa ni, no? Aduh, jangan beri naro. Tadi dia ada, pobi doa tanu ne, kau mana? Ya mesti bau. Nama ni kah? Bahasa dia ya, lepas no, bahasa dia kah, jenaruh tu, long sama, kian kau beri, jangan dia apa cepat. Orang bahasa le, bukan bahasa le ya, no? Kian bahasa le, bahasa le ya, bahasa dia ni pada video. Ah, macam tadi itu, tadi dia, lepas ni cengal apa cepat le? Nampak dong cakap lor, macam tu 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 yang itu, tiri dolar kan, mati tiri dolar kan, macam tu lontar cincang lap cepat. Kalau ni lor rumah bapa macam tu, dia tak jadi jam mah, jatuh naji, tak jatuh dalam duri, cepat. Jangan kau macam tu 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 yang, pada ye ya macam tu tak macam ye ya, lumbu ye ya macam tu tak macam ye ya, na ubre ye ya ya macam tu tak macam ye ya ni, dia cakap mah, pergi sama, malu tu nak macam tu mah, lama tu, siang jam tu nak cincang lap cepat. Dah ye jiwa ni, teror ni macam ya. Aye, makai di kulo, sendiri belum cipta jalan lagi. Aje ni ribut cipta balik. Jadi nanti dili ani bijo, jadi nanti cipta balik. Jadi mimiru siwa ini, mimiru lengan saunari, mimiru chance ini, mimiru jiwa jadi jiman jadi nampat aye. Maang ni ni bisi, matoja ni bisi, soyo matoang, piasi matoang, yoyo matoang, ayu side ni cengkalan cipta balik. Nama ni kah, jenaruh. Soalnya tadi ni nampat aye, kau ni kan jemaah jangan ni ribut cipta, pounsi ya jadi cengkalan ribut cipta. Soalnya tadi ni dia, guni kau ni jadi balik. Dumu ye nampat aye le, memilih mana be, ada ikai nau jadi cengkalan cipta balik. Wujud na benda dekat dalam macam orang queen doa, bayaman macam ni, bayaman macam ni, kita macam kaum, siwa ikan dalam, wujud ikan dalam dia doa, tiri dalam, senjir ni, kan kau ni, tu dia orang ni ni, jaga pan, jaga jadi yang wujud, jaga rupai, jaga jadi yang wujud, penai jaga rupai, mula ni dalam, jodoh, atau ni dek, wujud na benda dekat dalam dia, senjir doa ramu dia, cuma jaga pan, cuma ini benda ini, orang teruk macam macam ni, yoga urutan aku, siwa aku tak bido ma, jangan mama, jangan bido cila ma ni tanu siwa, ini hari na benda dekat dalam, ini na benda dekat dalam, lamp yang ni ni, lamp yang ni tu, kan doa jaga pan. Kodian ni dah dengar ni, kodian tu macam orang yang sama badlu cerita dia, kalau cerita ini kongkian ni dalam tu dia cuma apa? Cepat ini orang ini pada ini orang kini baca lulus lah, kini sahaja nampak no, di sahaja nampak kau mah, kalau cerita tu dia yang me, cerita tu dia kau ni je cerita ni kaji cerita dia, kau ini cerita mungkin kan ter, ini orang ini cukup cerita dia, hari ini orang ini ada yang cerita dia, ini orang ini cukup cerita dia, ini orang ini ada yang mungkin kan cerita dia tinggalan cerita, apa bangga ni cerita dia, saya cakap ada yang kau ni cuma cerita tinggalan cepat, kalau tahu jadi ni dia jauh beri kau kau beri yang tu, ini yang ni kau mah le. Tiada lagi kan saya melihat lagi wadang apa ada. Tahu jadi tadi begitu ini. Tiga sah, tiga sah, tiga sah, tiga sah. Sahaja nampak di sebelah tu bah. Nyata apa yang kurang nyata itu. Orang no kau suai kalau kurang bijak tu dah bah. Hanya kau di bijak bijak kau jual tu yang sana. Ya cik tadi macam apa le? Seni tadi macam yang alam mengelar bah. Seni tadi macam ni. Kebetulan kalau macam tu jual ini orang yang macam siwa ilmu ini bah. Mungkin lakukan alam tu. Terok aku nak cakap ni kan jemaah kerja bi macam apa le? Nampak dia seni tadi dia lakukan apa tu dengan mereka. Kebetulan nalom tu dengan mereka. Kebetulan nalom tu dengan mereka. Lulun dia juga, lama juga dia juga, cincin nusanya, kembali lagi. Jangan pernah ni dalam macam apa. Kalau Imrama, kalau terong kagak dalam macam itu, Imrama mengelar si dalam itu nyombjaw. Kalau kembali lagi, si bau sah nyombjaw, si neng sah jodoh cincin nyombjaw. Kalau di kalama, jenar terlepas ni dia, lalu kainnya pada titi tada senjir ada, titi tada jodoh ada, awam yang muda ada tinggal macam apa. Kau yang lengan, awam yang lari ada, kau yang lengan itu, apa kata ni biro, satu lalu cina luri, nausia yang wenyen luri. Pudu yang bangsa belok, jodoh atau jenis itu dia, nilai bangsa ini, kami orang ini punya ulat ada tinggal apa? Lepas yang kau melamar kau nak join, ibrahim kau ni lu, jangan beri cemar, no. Jadi cemar, saya dulu lengan ini kau ni, saya lengan ini kau ni, pudu yang bangsa lengan ini kau mah. Nah, kau ni ni, lansiam ini, lansiam ni ni, seni dalam ini, kau betul cemar, jangan kau mah melalui join, kau cerita dulu cemar, jangan kau mah. Kau betul cile, eh cerita cemar, ngabalo yang kau melalui, ngabalo lolo membeli lu tapi jauh, kau melalui ni, yang kau mah jauh tu mah, tapi kau cerita luah kau. Jangan kau jangan kau ni pita de, abe itu kau ni pita. Eh tu pita de, abe itu kau, kau lain yang kau ni pemesuhan. Ikan muda asin jenis, jangan kau ni awam jenis ni, jadi de tinggal amuk cepat. Nada kuah, kita mah aji kiri kunci sengsang mule jadi apa. Lagu eh yau kemaya aku kunci dalu, terlalu dia aku sengsang dalu, aku jangan kau jangan kau pita dalu. Lagu eh miba de, aku yau kemaya wang wang kunci pembu pita amuk ni le. Memang lemah ni jadi de, awam yang muda kau, kau ni nampu ni le cepat. Jangan siwa yang lengan pada ye, lengan ni, lengan tu cerita ni. Kau ada yang video, mian-mian jadi account saya poten eh. Udah lengan ni, satu saya lengan itu eh. Ibrahim account ni, kan zaman ini cepat le. Tapi account dia account log dah deh. Kau cerita luar ini, no time ini log macam tu. Pobido, awam juga kan zaman ini siapa le. Nah, semua tu aja ni pada zaman ini macam tu. Cepuin, kopuin, zaman ini cari. Nen zaman itu, dengan account jaya jadi cuma ada. Kau ni kau ni dah mida tu deh. Semua tu aja ni dia account mana dengan kali jaya ada deh. Wejek kunci tahu pun pemu deh. Jaya ada tinggal cepat le. Lumbu je ni pada ini, kawal log dah zaman ini cari. Kawal log dah zaman ini cari account. Lumjau jangan baca jari, cukup pita dah mana. Nengen jangan hari ni baca video cukup pita. Kalau kau yang mesti bawa ni tengah ni, apa tiada mah. Lumjau jangan baca jari, pala jadi. Kemarin mah, mami awal ni mana cukup sih tuan dapat. Kalau gue jenah baca ni kena dah ada. Tengah hari ni terlalu ada, cekuan ni mesti ada. Dia mahu ini mau ni, panli ni, lanli ni, bro.
ဒါတကားပွင့်တယ်လို့မဟုတ်တကားလည်းပွင့်သွားပြီလို့ပြောမယ်ဆိုရင်ပြောလို့ရတဲ့အချိန်ကာလဖြစ်ပါတယ်အဲ့ငွေကြေးနဲ့ပတ်သက်ရင်ကန္တရာအထူးကောင်းတယ်မမျော်လင့်မနဲ့အမွေရတတ်တာပေါ့နော်ဒါမမျော်လင့်မနဲ့အကြီးအကဲတွေကငွေကြေးတွေအကူအညီပေးမှုတွေရတတ်တယ်မမျော်လင့်မနဲ့ကိုယ့်ချစ်သူကကိုယ့်ကိုငွေကြေးအကူအညီပေးတာမျိုးတွေရတတ်တယ်မမျော်လင့်မနဲ့ကိုယ့်ရဲ့အမျိုးသားကိုယ့်ရဲ့ဇနီးများကကိုယ့်ငွေကြေးရင်းနှီးမြှုပ်နှံမှုတွေထုတ်ပေးတာမျိုးတွေကြုံရတတ်ပါအဲ့ငွေကြေးနဲ့ပတ်သက်ရင်တော့ကန္တရာအထူးကောင်းမှုနဲ့အချိန်ကာလဖြစ်ပါတယ်ကျမ်းမာရေးကျမ်းမာရေးတော့စိုးစိုးရွားရွားအញ្ញံကိုက်တွေမရှိဘူးជីတီမမအញ្ញံကိုက်တွေမရှိပါဘူးနောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းပဲအောင်မြင်မဲ့ကန္တရာမျိုးရှိပါတယ်နောက်စနေသားသမီးတွေအခြေအနေနဲ့ပတ်သက်တဲ့နမိတ်ကတော့ခွက်ပလားရှစ်လုံးတဲ့နမိတ်ကြပါတယ်နော်ခွက်ပလားရှစ်လုံးခွက်ပလားတွေဆိုတာကောင်းပါလေဒါပေမဲ့အဲ့ဒီကောင်းမွန်တယ်ဆိုတဲ့ခွက်ပလားတွေကိုလူတယောက်ကကြောက်ခိုင်းနေတယ်စွန့်ခွာနေတယ်သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ပြောချင်တာကကိုယ့်မိန်းလေးပြောမယ်ဆိုရင်ကိုယ့်အိမ်တော်ကြီးကိုကိုယ်စိတ်ကုန်နေတတ်တယ်ကိုယ့်ရဲ့အခြေအနေအိမ်တော်ကြီးကိုကိုယ်စိတ်ကုန်နေတတ်တယ်အဲ့တော့စိတ်ကုန်နေတယ်ဆိုတော့အဲ့ဒီလူကမကောင်းလို့လားဆိုတော့မဟုတ်ပါဘူးကောင်းပါလားကောင်းတဲ့တော်မှာနည်းနည်းကောင်းတာမဟုတ်ပါဘူးအများကြီးကောင်းတယ်အများကြီးကောင်းပေမဲ့လည်းကိုယ့်ရဲ့နှလုံးသားလေးဟာကိုယ့်ရဲ့စိတ်ကအလိုလိုနေနေသူ့ကိုစက်မတွဲတင်တော့တာလို့ဆက်ပြီးတော့မပေါင်းဖက်ကျင်တော့တာလို့ရေသက်ကုန်တယ်လို့ဖြစ်တာလို့အဲ့လိုမျိုးတွေခံစားနေရတဲ့အချိန်ကလာဖြစ်ပါအဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်စိတ်ကုန်ခြင်းညှင်းငွေခြင်းကွဲလို့ခြင်းကြောခိုင်းလို့ခြင်းအဲ့လိုမျိုးတွေဖြစ်တတ်ပါတယ်အဲ့တော့အဲ့ဒါကိုဘလို့အကြံဉာဏ်ပေးခြင်းလဲဆိုရင်တော့ပြန်လည်ပြီးတော့စမ်းစစ်တင်တဲ့အချိန်ကလာဖြစ်ပါတယ်နော်အလောတကြီးဆုံးဖြတ်ချက်မစားဘဲနဲ့ပြန်လည်ပြီးတော့ငါ့အိမ်တော်ရေငါ့အခြေအားတကယ်လမ်းခွဲတင်မလားဆိုတော့ပြန်လည်ပြီးတော့စီစစ်တင်တဲ့အချိန်ကလာဖြစ်ပါတယ်ပရိသတ်သမီးတွေတို့ကြိုးပေးတဲ့ကံကောင်းကြတဲ့အကြောင်းပြောပါစင်အဖြူရောင်ရဲ့အနီရောင်ရဲ့ကောင်းပါလေဒီလိုဓာတ်တွေကံသမီးတွေတို့ဝါသနာပါတဲ့ပရိသတ်သမီးတွေဆိုရင်နှစ်စာတစ်စုံတို့တစ်စာနှစ်စုံတို့ညစာထိုးပြီးတော့ဆူတောင်းထိုးနိုင်ပါလေပေါ့နော်ညစာပြချင်းကိုတော့မြတ်ကြီးကိုကောင်းချင်းမောင်းကတ်လို့ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတင်မှာဖြစ်ပါတယ်သက္ကနသကုဝိညာဏဓာရိယာဓမ္မကနိသရမနအဓိပစီနပစယောသောဒနသောဒဝိညာဏဓာရိယာဓမ္မကနိသရမနအဓိပစီနပစယောပါဏေရကနဝိညာဏဓာရိယာဓမ္မကနိသရမနအဓိပစီနပစယောသေဝေရသေဝဝိညာဏဓာရိယာဓမ္မကနိသရ